다섯 번 디스카 존. 오케이. 존, 니네요. 디 레벨 4 마 탑비로 다 고아. 나우 더 센터 람비로 다 심장하메. 디 싱가 니 디 싱마 빠비 소아네 다 저로 레벨 5 네 파이널 롱와 쟁디 빠비 노. 오케이. 아로 세이테 마 블루 신코 무리 네 대친 쥐 개야레. 비로 블루 리면 시즌 비로 마 심장 개레. 아 뼈바. 1 level 1 2 3 4 5 6 7 8 9 10 11 12 13 14 15 16 17 18 19 20 21 22 23 24 25 26 27 28 29 30 31 32 33 34 35 36 37 38 39 40 41 42 43 44 45 46 47 48 49 50 51 52 53 54 55 56 57 58 59 60 61 62 63 64 65 66 67 68 69 70 71 72 73 74 75 76 77 78 79 80 81 82 83 84 85 86 87 88 89 90 91 92 93 94 95 96 97 98 99 100 ပို့ပြီးတော့တဖြည်းဖြည်းနဲ့เนาะတပါးတွေဖြစ်ပြီးတော့မှာအာအကုန်လုံးကလည်းလက်ခုပ်တွေတီးအောက်ပေးကြတကယ်ကြီးကောင်းနေပွဲပါเนาะအဲ့တော့အဲ့ဒါချင်းတီဆူပြီးတဲ့အခါမှာရောဒါ ပြန်သုံးသက်လို့ရပြီအဲ့တော့သုံးသက်မှုကနေပြီးတော့မှကိုဘာကြောင့်ဒီနေရာရောက်ရှိလာခဲ့လဲဆိုတဲ့အကြောင်းရင်းကဘယ်လိုကြောင့်ဖြစ်နိုင်လဲဆိုတာကိုပရိသတ်တိဘုံအနေနဲ့တော့ပြောပြပေးပါလားဘရိဒ်ဝီဒီအောင်ဆိုတော့ပေါ့အခက်ခဲလို့မျိုးကတော့အရာရာတိုင်းမှလည်းမရှိရဘူးဟုတ်ကဲ့အလိုဆိုးတဲ့တစ်ချင်းတိုင်းမှလည်းအလိုအခက်ခဲရအများကြီးရှိခဲ့ရတယ်အရှုံးမပြောနဲ့ရောက်အောင်လ
ံခဲ့ရတဲ့အတွေ့အကြုံလေးတွေနဲ့အတူတူပေါ့နော်အဲကြည့်ရှုနေတဲ့လူတွေထဲမှာလည်းကိုလိုပဲဝါနာရှင်တွေအတွက်ခွန်အားစကားလေးတွေပြောခဲ့ပြီးပေါ့ဟုတ်ဟဲ့ level 4ကတော့ခင်ဗျာတချင်းရွေးတဲ့ဒီမှာကောင်းစားကောင်းစားဆုံးပေါ့နော်အခုဘာလို့ကိုရွေးရတဲ့ချင်းတွေတပုံးကအဆင်မပြေဘူးခင်ဗျာရွေးရတဲ့ချင်းတွေစူကြည့်ရဲ့တချင်းစူကြည့်မဲ့နေမှာပေါ့နော်စူကြည့်ရဲ့တပုံးကအဆင်မပြေဘူးခင်ဗျာစိတ်တကြဒါနဲ့မပြန်သေးပဲနဲ့နောက်တစ်ခေါက်ပြန်စင်းစားရတဲ့ချင်းတွေမျိုးစုံမစုံမြောက်ပဲစူကြည့်တဲ့ချင်းတွေကတော့ပြန်တော်ရောပါတယ်စုံမြောက်အများကြီးအဲ့ဒီမှာမှခင်ဗျာနောက်ဆုံးဒီဝါရောင်လန်ကလေးဆိုတဲ့ချင်းတွေနဲ့တုတ်ပြီးပါနော်လာဟောင်းဦးလေးအစင်မပြုံးလေလေလျုံနေစေကိုဟာနုခုဆဝေးကိုခင်တွင်နေပြီမဲ့လေဝါတွတ်သွားရမှာပဲဟုတ်ပါပြီအဲ့တော့ဒီသချင်းဟာဒီမပိုင်လည်းမနစ်ကပြိုင်ခဲ့တာပေါ့နော်မနစ်ကဝင်တာစပေါ့အဲ့တော့ तू ကလည်းအကောင်းဆုံးရှုဆိုခဲ့တယ်ပြီးတော့မွေးသေးတဲ့ချင်းကလည်းဘလီပိုင်တာကဲဆိုတော့လည်းရှီနဲ့ဦးညီထွက်ဆိုတော့အားလုံးက The Rock နဲ့ခမမာလေးဆိုတာအရင်ပြိုင်ခဲ့တဲ့ပွဲတွေရောဒီနှစ်မှာရှင်ပြိုင်ခဲ့ရတဲ့ Liverpool အထိရောက်လာတဲ့အဖြစ်ကြောင့်ဒီဘက်ကနောက်ပြိုင်ချင်တဲ့ Wander Shin League ကခွန်စကားလေးပြခဲ့ပြပါဦးအဲပြောချင်တာတော့ခင်ဗျာပထမဆုံးသချင်းတစ်ပုဒ်ကိုကိုနဲ့လိုက်ဖတ်တဲ့ဥစ္စာပထမဆုံးဖြစ်ဖို့အရေးကြီးရပါတော့ကိုယ်နဲ့လိုက်ပြီးဆိုမှနောက်ထပ်ဘယ်လို creation လုပ်မယ်ဆိုတာပြန်ပြီးစဉ်းစားလို့ရတယ်လေမလိုက်ဘဲနဲ့ခတ်တယ်ဆိုတာယူတာယူမှအတင်းအဟာယူမရရအောင်စိုးနေမယ်ဆိုရင်ကိုနဲ့လည်းမကက်ဘူးပေါ့နားထောင်ရလူကလည်းခံစားချက်လည်းမပြီးနိုင်အောင်အဲ့လိုမျိုးတို့ရင်ဘက်ထဲလည်းမရောက်ဘူးအဲ့လိုဖြစ်တော့ပထမဆုံးလိုက်ဖတ်တာကိုယူယူပြီးကြမှများများနားထောင်များများနားထောင်တော့ creation တွေဘယ်ညာလုပ်နိုင်လဲကိုယ့်ရဲ့အာသာချက်တွေဘယ်ညာမှထုတ်သုံးနိုင်မလဲဆိုတာပေါ်လာနော်အဲ့လိုလေးလုပ်ဖို့အချိန်ပေးပါတယ်ဒီမှာရေကဲချစ်ချောဆိုတော့ဒါနောက်ဆုံးပြီးကုန်ပါတော့အဲ့တော့မကြခင်မှာ level 5 and final ကိုပြန်ရတော့မယ်ဆိုတော့ level 5မှာလည်းစုံတဲ့တချင်းလေးဆိုရမယ်မကြမီချိန်တွေမှာဘယ်သူနဲ့ဆိုရမလဲဆိုရဲမဲနိုင်တဲ့เนาะအစီအစဉ်လေးကိုလည်းပြုလုပ်ပေးဦးမှာဖြစ်ပါတယ်ကောင်းပါတယ်အဲ့တော့အားလုံးလည်းကိုစီကိုစီပေါ့เนาะကိုအတွက်ကိုပိုင်ချင်းလေးတွေရတော့မယ်ဆိုတဲ့အတွက်ကြောင့်အားလုံးလည်းရင်ခုန်နေမယ်လို့မျှော်လင့်ပါတယ်ဒီကိုပိုင်ချင်းလေးတွေစုကင်ပြီးတော့လည်းအောင်မြင်တဲ့လူပညာလမ်းကြောင်းမှာရှောင်းလိုင်းနိုင်ပါစေလို့ဒီနေ့အစီအစဉ်ကနေဆန္ဒပြုပါတယ်เนาะအဲ့တော့မနစ်ကရခဲ့တဲ့ finalist လေးဦးနဲ့ပြန်လည်တည်ဆောမှာဖြစ်တဲ့အတွက်ဘသူတွေနဲ့တည်ဆောရမလဲဆိုရက် main night ရွေးချယ်ခြင်းလေးအစီအစဉ်လေးနဲ့ကျွန်တော်တို့ဆုံးသက်ချင်ပါတယ်ခင်ဗျာ main night တဲ့နေရာမှာလဲเนาะဒါအဲ main night system ဆိုတော့စနစ်လေးဆိုတော့မိန်ကလေးချင်းလေးမဲကြရင်ကြမယ်ယောက်ျားလေးချင်းလည်းကြရင်ကြဒါမှမဟုတ် main ကလေးယောက်ျားလေးကျွတ်ဖြစ်ဖြစ်မယ်เนาะအဲ့တော့ကန်တရားပဲဟုတ်ပါတယ်အဲ့တော့ဒီ main ကနေရလာတဲ့ reset ပုံမူတီးပြီးတော့တို့တွေအကောင်းဆုံးရှင်ပြိုင်ကြမယ် fight and final နှစ်ပွဲပေါင်းရတဲ့ရမှတ်ထဲမှာကျွန်တော်တို့က2015ခုနှစ်ရဲ့ the best ကိုဟစ်ချက်ပေးသွားမှာဖြစ်ပါတယ်ခင်ဗျာမှန်ပါတယ်ဒါဆိုစမယ်เนาะအစီအစဉ် okay ဒီတစ်ခါတော့မင်းကလေးကစမလားယောက်ျားလေးကစလား wife ဘောနော်ယောက်ျားလေးရင်နိုင်လာတဲ့
ကဲရဒီတကဘွိုင်းဖတ်ဖြစ်သွားဟလားကဲကြည့်ကြပါဗျာကဲပြောပါအောင်ကြကြောကုကြကြောအာဂျီမိုင်းဂျီမိုင်းမာကြကြောနဲ့ဂျီမိုင်းမိုင်ဇာနီကျွန်တော်မှထက်ထက်ဝင်ထက်ထက်ဝင်ထက်ထက်ဝင်နဲ့ဂျောင်းနဲ့ခိုင်မြတ်တစ္ဆာနဲ့ဇာနီနဲ့ကျေးဇူးနဲ့ဖြိုးဝေနဲ့ကဲအခုဆိုလို့ရှိရင်တော့ကျွန်တော်တို့ဒီမှာရှိနေတဲ့ညီကောင်မတော်မ၄ယောက်စလုံးကကျွန်တော်တို့ဒါ level 5နဲ့ final အတွက်သူတို့ရဲ့ကြိုတင်ပြီးမျှော်လင့်ချက်တွေရေပြီးတော့နောက်တစ်ခါသူတို့တောက်လျှောက်ရှင်ပြိုင်လာခဲ့တဲ့ပွဲစဉ်တွေမှာပတ်သက်ပြီးတော့ကျွန်တော်တို့ဒီကြီးစုအားပေးနေတဲ့ပရိသတ်တွေအထူးသဖြင့်ကျွန်တော်တို့တချင်းပြိုင်ကြမယ်เนาะကျွန်တော်တို့ရဲ့ melody အစီအစဉ်ကိုလာရောက်ရှင်ပြိုင်ကြအောင်မယ်ဝါသနာရှင်တွေအားလုံးအတွက်သူတို့ရဲ့အတွေ့အကြုံအမှတ်တရတွေကိုဒါဝေမျှသွားတာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့မကြခင်မှာပဲ level 5ဒီတော့က final ကျွန်တော်တို့ US ဆောင်းနဲ့တို့ရဲ့ကိုပိုင်တဲ့ချင်းလေးတွေရှင်ပြိုင်မှုတွေစတင်တော့မှာပါ final ပွဲစဉ်မှာဆိုလို့ရှင်လေကျွန်တော်တို့ဒီတူးချင်းစီကိုเนาะကျေစင် John ပြီးရင်နောက်တစ်ခါညီမလေးခိုင်မြေသစ္စာပြီးကြကြောတို့တွေကိုတူးချင်းစီကိုအားပေးထားတဲ့ပရိသတ်တွေအနေနဲ့ကကျွန်တော်တို့ဒါရွေးချယ်ထားတာရှိမှာပါအဲ့ဒီ final ပွဲစဉ်မှာပဲကျွန်တော်တို့ကတခါတယ်ပြောထားတဲ့အတိုင်းပဲကျွန်တော်တို့တသိန်းတန်10ဦးတသိန်းเนาะစုငွေတသိန်းရ10ဦး9000ဝ10ဦးစုစုပေါင်းအယောက်20ဦးရွေးချယ်မှာပါဒါကြောင့်မလို့အခုခရေကကျွန်တော်တို့တူးချင်းစီကိုရွေးချယ်ကြတဲ့เนาะခံမှန်းထားကြတဲ့ဝါသနာရှင်တွေကျွန်တော်တို့ရဲ့ပရိသတ်တွေအားလုံးက final နေ့မှာလာရောက်ပြီးအားပေးဖို့လိုမယ်လို့ထင်ပါတယ်ဟုတ်ကဲ့ပါအဲ့တော့ခုနအမှန်ပြောသွားသလိုပဲပေါ့နော်ကျွန်တော်တို့ရေမကြမီမှာချင်းပမဲ့ final ပွဲစဉ်အဲ့နေ့မှာပဲအဲကျွန်တော်တို့ရွေးချယ်ထားတဲ့လူတွေကပေါ့နော်နောက်ဆုံး the best ရတဲ့လူမှန်ကန်တဲ့လူတွေတွေကနေပြီးတော့မှ contribution 20ဦးကို lucky draw system နဲ့ကျွန်တော်ပြန်လည်ရွေးချယ်ပြီးအဲ့နေ့မှာပဲကြီးညာပြီးသွားမှာဖြစ်ပါတယ်ခင်ဗျာအကြိုက်ဆုံးလူကို SMS ပေးဖို့ခံမှန်းရွေးချယ်ထားတဲ့နေရာမှာအများဆုံး SMS ပေးဖို့ချင်းခံရတဲ့ပြိုင်ပွဲဝင်ကိုလည်းကျွန်တော်တို့ sensitive အနေအောင်ကောင်းရွှေရနေပြီးတော့မှ popular choice award ကိုချီးမြှင့်ပေးသွားမှာဖြစ်ပါတယ်ခင်ဗျာဟုတ်ပါတယ်အဲ့တော့ final ပွဲစဉ်ရတကယ်ကိုပျော်ရွှင်စရာရင်ခုန်စရာကောင်းတဲ့ပွဲစဉ်ဖြစ်လာပါပါအဲ့တော့အားလုံးကလည်းကျွန်တော်တို့အစီအစဉ်ကိုလာရောက်ကြည့်ရှုဖို့အတွက်အထူးသဖြင့် TV ဖန်သားဖန်ရနေမပြတ်မကွက်စောင့်ကြည့်အားပေးဖို့ဖိတ်ခေါ်လိုက်ပါတယ်ကျွန်တော်တို့ရဲ့ညီကောင်မတော်မတွေအားလုံးကလည်းအခုချိန်ကစတင်ပြီးတော့မှ final ပွဲစဉ်အတွက်တကယ်ကိုအားကျိုးမှန်တဲ့ကြိုးစားကြတော့မှာဖြစ်ပါတယ်ဒီနေ့အစီအစဉ်ခန်းသားလေးကိုကြည့်ရှုပြီးတော့မှမိဘပြည်သူတွေအားလုံးပဲစိတ်ချမ်းသာကိုကျမ်းမာကြမယ်လို့လည်းယုံကြည်ပါတယ်မကြမ်းမာချင်ပါမယ်ကျွန်တော်တို့ရဲ့ပွဲတွေကိုလည်းစောင့်မျှော်ကြည့်ရှုအားပေးရင်းနဲ့ပျော်ရွှင်နိုင်ကြပါစေလို့ဆန္ဒပြဒီနေ့အစီအစဉ်လို့ဒီမှာနေပဲရှင်းနာလိုက်ပါတယ်ခင်ဗျာဆက်ပါတယ်ခင်ဗျာ